မင်္ဂလာပါခင်ဗျာမြန်မာရုပ်မြင်သံကြား MRTV ကနေပြီးတော့ပတ်စဉ်စီစဉ်တင်ဆက်ပေးနေတဲ့မျက်မှောက်ရေးသုံးသက်စရာအစီအစဉ်ကကြိုဆိုပါရခင်ဗျာဒီတစ်ပတ်မျက်မှောက်ရေးသုံးသက်စရာအစီအစဉ်မှာဆိုလို့ရှိရင်တော့ပြီးခဲ့တဲ့ဇွန်လ22ရက်နေ့ကပေါ့နော်နိုင်ငံတော်သမ္မတဦးဝင်းမြင့်လက်မှတ်ရေးထိုးပြီးတော့ထုတ်ပြန်လိုက်ပြီးဖြစ်တဲ့ဒီရုပ်မြင်သံကြားနဲ့အတန်ထုတ်လွှင့်ခြင်းဆိုင်ရာဥပဒေကိုပြင်ဆင်တဲ့ဥပဒေပေါ့နော်ဒီဟာကိုအတည်ပြုပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဒါမြန်မာနိုင်ငံရုပ်မြင်သံကြားနဲ့အတန်ထုတ်လွှင့်ခြင်းဆိုင်ရာနေဥပဒေလည်းမကြခင်မှာဒါထုတ်ပြန်လာဖို့ရှိနေပါတယ်ဒီထုတ်ပြန်လာဖို့ရှိနေတဲ့ဒါနေဥပဒေထဲမှာပေါ့နော်ဒါသတင်းမီဒီယာလောကသားတွေအနေနဲ့မဖြစ်မနေဘလို့အချက်လက်မျိုးတွေကိုပါဝင်စေချင်နေတာမျိုးတွေရှိနိုင်မလဲဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါ MJN လို့ခေါ်တဲ့မြန်မာ Journalist Network ရဲ့အထွေထွေတွင်ရင်မှုတူဖြစ်တဲ့ဆရာဦးမြင့်ကျော်နောက်တစ်ခါဒီ The Voice Weekly Journal ရဲ့ Editor ချုပ်ဖြစ်တဲ့ဦးကျော်မင်းဆိုတို့ကိုကျွန်တော်ဖိတ်ခေါ်ပြီးတော့ဆွေးနွေးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာတို့မင်္ဂလာပါခင်ဗျာဆရာတို့ဗျဟုတ်ကဲ့ပါဗျာဟုတ်ဆိုတော့ဗျာပထမအဦးဆုံးအနေနဲ့ကျွန်တော်သိလိုတာကတော့ဒီဇွန်လ22ရက်နေ့တုန်းကဒါဟိုနိုင်ငံတော်သမ္မတဦးဝင်းမြင့်လက်မှတ်ရေးထိုးပြီးတော့ထုတ်ပြန်လိုက်တဲ့ရုပ်သံထုတ်လွှင့်ခြင်းဆိုင်ရာဥပဒေကိုပြင်ဆင်သည့်ဥပဒေပေါ့နော်ဆိုတော့ဒီပြင်ဆင်ချက်တင်နေပတ်သက်ပြီးတော့ဟိုဆရာတို့ဆရာအနေနဲ့ဆိုလို့ရှိရင်ဒါမူရင်းဥပဒေကြီးရဲ့ပြင်ဆင်ချက်တွေရဲ့ပေါ့နော်ဒါအားလုံးကိုပေါင်းစပ်ပြီးတဲ့အခါမှာဆိုလို့ရှိရင်ဆရာတို့ဒီအပေါ်ကိုဆရာတို့မီဒီယာသမားတွေအနေနဲ့ဘယ်လိုသဘောထားမျိုးဘယ်လိုသုံးသပ်ချက်မျိုးရှိနိုင်မလဲပေါ့နော်ဆရာအဲ့ဒါလေးကျွန်တော်စပြီးတော့သိလိုပါတယ်ခင်ဗျာဆရာဗျဥပဒေရတော့ဟိုကျွန်တော်တို့ဟိုရှေ့မှာလဲကျွန်တော် press council အတွင်းမှုနေနဲ့သတင်းမီဒီယာဥပဒေကျွန်တော်တို့ဟိုပြုစုခဲ့တယ်ရေးဆွဲခဲ့တဲ့တာရကရှိတယ်အဲ့ဒီအတွေ့အကြုံရှိတယ်ရှိတဲ့ခါကျတော့ဒီဥပဒေတစ်ခုကဒီတက်ဆိုင်ရာနယ်ပယ်တဲ့လူတွေရဲ့နော်ဟိုအခြေအနေမှန်ကိုတေချာသဘောပေါက်နားလည်ပြီးတော့ဒီဥပဒေထဲမှာလဲပါဝင်ဖို့လိုတယ်နောက်တစ်ခုကမျှတဖို့လိုတယ်ဥပဒေကနော်မျှတဖို့လိုတယ်ဆိုတာဒီဘယ်နယ်ပယ်ဘာမှဖြစ်ဖြစ်ကျွန်တော်တို့တိုင်းပြည်ရဲ့အခြေအနေရရှေ့ရသွားနှင်းပြီးတဲ့သူရှိတယ်။နောက်ကလိုက်ရတဲ့သူတွေရှိတယ်။အဲ့တော့သွားနှင်းတဲ့သူတွေရရှေ့ရောက်နေတဲ့အခြေမျိုးမှာနောက်ကလိုက်ရတဲ့သူတွေအတွက်လည်းမျှတတဲ့ရှေ့ကလူတွေအတွက်လည်းသူတို့ကိုကြည့်ပြီးတော့မမျှမတနဲ့ဟိုသွားတယ်ဆိုတော့အမြင်မျိုးအမြင်မခံအောင်နော်တက်ဆိုင်ရာတာဝန်ရှိတဲ့သူအစိုးရနော်နောက်တစ်ခါလွတ်တော်ပေါ့နော် Focal Ministry ဖြစ်တဲ့ပြည်ကြားရေးဝန်ကြီးဌာနလွတ်တော်တို့မှာအဓိကတာဝန်ရှိတယ်။နောက်အဲ့ဒီအဲအထူးသဖြင့်တော့လွတ်တော်ပေါ့နော်လွတ်တော်မှာရှိတဲ့တက်ဆိုင်တဲ့ကော်မတီနော်အားကစားယဉ်ကျေးမှုစရှိတဲ့ပြင်တော့ဒီမီဒီယာနဲ့ဆိုင်တဲ့ကော်မတီရှိတယ်။နောက်တစ်ခုကဥပဒေချမ်းကော်မတီပေါ့။ဒီဥပဒေချမ်းကော်မတီတို့ဒီကော်မတီတို့ဆိုတာဟိုသူတို့တေချာလေ့လာပြီးတော့မျှတမှုရှိအောင်သူတို့ကဟိုစူးစမ်းပေးလို့ရတယ်။ဥပမာအဖြစ်တက်ဆိုင်ရနယ်ပယ်တဲ့ကလူတွေကိုခေါ်ပြီးကြားနာတာမျိုးပေါ့နော်။အဲ့သူတို့ရဲ့ဟိုအကြံဉာဏ်တွေယူတာသူတို့စီကဟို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 ပါဝင်ကူညီဆောင်ရွက်တာဒါမျိုးတွေကိုသူကဟိုစင့်ခေါ်လို့ရတယ်ဟုတ်ကဲ့เนาะဒါမျိုးကျွန်တော်မကြားဘူးပေါ့เนาะဒီရုပ်တံဥပဒေနဲ့ပတ်သက်ပြီးလှုပ်သွားတာအဲဒီပြည်တွင်းမှာတော့တက်ဆိုင်ရာ NGO တွေကစုစည်းပြီးတော့ဟိုစူးစမ်းတာတွေတော့ရှိတယ်ဒါကလည်းဒီဥပဒေချမ်းမဖြစ်ခင်ကစူးစမ်းပြီးမယ်အဲ့ဒါတွေဘယ်လောက်ထိပါလဲဆိုတာအဲကျွန်တော်ကဟိုအားလုံးသိတယ်ပေါ့เนาะဒါတွေကအခုဥပဒေထွက်လာပြီးတဲ့အခါမှာတော့ဒါတွေဟာတချို့ကိစ္စလေးတွေမှာလိုအပ်ချက်လေးတွေရှိတယ်ဆိုတော့တွေ့ရတယ်ဥပဒေက perfect ဖြစ်ဖို့တော့မမျှော်လင့်ဘူးသို့တော့ဒီလောကသားတွေကကြည့်တဲ့အခါမှာမျှတတဲ့ဥပဒေတစ်ခုဖြစ်လုံးလုံးကြီးမဟုတ်ရင်တောင်မှတော်တော်လေးဖြစ်ဖို့လိုတယ်ဒါပေမဲ့အဲ့အခြေအနေမရှိဘူးလို့မြင်တယ်ဒီဥပဒေကဟုတ်ကဲ့ပါဆရာဗျဟိုဆိုတော့ဆရာဦးမြင့်ကျော်ကျွန်တော်တခုမေးချင်တာကတော့ဒါရုပ်မြင်သံကြားဥပဒေကိုဒါပြင်ဆင်တဲ့ဥပဒေဒီပြုထုတ်ပြန်ပြီးတဲ့နောက်ပိုင်းဒါဥပဒေအရာကိုကျွန်တော်တို့ကဒါရပောင်60အတွင်းမှာနီးဥပဒေဒါပြဋ္ဌာန်းရမယ်ဆိုတဲ့ဟာမျိုးလည်းရှိတော့လောလောဆယ်အချိန်မှာဆရာတို့ဒါနီးဥပဒေရေးဆွဲမှုတွေနဲ့ပတ်သက်ပြီးတော့ဟိုဘယ်လိုဆောင်ရွက်နေတာကိုဆရာတို့သိရတော့ဆိုတဲ့အခါမှာဆရာတို့အနေနဲ့ဒီဥပဒေထဲမှာဒီသတင်းမီဒီယာလောကသားတွေဒါဟိုဖြစ်စေခြင်းသောစန္ဒာတွေပါဝင်နိုင်အောင်လို့အတွက်ကိုဆိုရောဆရာတို့ဘယ်လိုဆောင်ရွက်မှုတွေများရှိနေနိုင်မလဲခင်ဗျာဆရာဗျနီးဥပဒေကတော့ဟိုလုံထုံးလုံးကြီးရပါတော့သူသက်ဆိုင်တဲ့ဝန်ကြီးဌာနဒါပြည်ချိုင်းဝန်ကြီးဌာနကသူတို့ရေပေါင်း90အတွင်းသူတို့ထုတ်ပြန်ကြေညာမယ်လို့ကျွန်တော်တို့အဲ့လိုနားလည်ထားတာပေါ့နော်ဆိုတော့ဟိုဒီကြားထဲမှာတော့ဟိုသတင်းမီဒီယာဖွဲ့စည်းတွေတို့ဟိုဒီသက်ဆိုင်တဲ့ဟုတ်လားဟို stakeholder ပဲပြောမလားသက်ဆိုင်တဲ့ဟိုရုပ်သံနဲ့မီဒီယာလုတ်ဖို့စိတ်ဝင်စားတဲ့သူတွေလုံနေတဲ့သူတွေတော့လကောင်းပေါ့နော်အဲ့လိုလူတွေဆွေးနွေးတာမျိုးဟိုနေတာမျိုးတော့ကျွန်တော်တို့တော့မကြမိပါဘူးเนาะနောက်သတင်းသမားဖွဲ့စည်းတွေနဲ့လည်းဟိုဆွေးနွေးတာမျိုးလည်းမရှိပါဘူးဒါပေမဲ့ဒီရဲ့ဘက်မှာတော့ဒါဟိုမီဒီယာ NGO တချို့ပေါ့เนาะဟို USAID နဲ့ FHI နဲ့ News တို့ရဲ့ပံ့ပိုးမှုနဲ့ပေါ့เนาะဟို MJN ကလည်းဒီသတင်းမီဒီယာနယ်ပယ်ကဖွဲ့စည်းတွေရောတချို့တော့ပုံကိုတွေရောစိတ်ဝင်စားတဲ့ပုံကိုတွေဖိတ်ကြားပြီးတော့ဒီနေဥပဒေမှာဒီဥပဒေအရာပေါ့လေနေဥပဒေမှာဘာတွေပါတင်းတလဲဆိုတဲ့ဟာမျိုးကိုအလုံးစုံနေပွဲတစ်ခုလောက်တာပါပြီးခဲ့တဲ့29ရက်နေ့က
ဆိုတော့အိမ်မှာအချက်လက်တချို့ဟိုဒါထွက်လာတာပေါ့နော်အဲ့အချက်လက်တချို့ကိုကျွန်တော်တို့ပြုစုပြီးတော့ကျွန်တော်တို့သက်ဆိုင်ဝန်ကြီးဌာနကိုအခုတော့နောက်တစ်လလောက်ဒါရဲ90ဆိုနောက်တစ်လလောက်အတွင်းမှာထွက်လာမှာပေါ့နော်အဲ့မတိုင်ခင်အတွင်းမှာသူတို့စဉ်းစားထည့်သွင်းစဉ်းစားလို့ရအောင်ဆိုတဲ့ဟာမျိုးနဲ့ကျွန်တော်တို့ကဟိုအကြံပြုချက်လိုမျိုးပေးပို့ပါမှာအဲ့ဒီမှာတော့ဟိုအချက်လက်တွေဟိုအကြံပြုချက်တွေတော်တော်များများတော့ဒီဆွေးနွေးပွဲမှာရက်လက်အနေနဲ့ထွက်လာပါတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာဆိုတော့ဆရာဦးကျော်မင်းဆိုခင်ဗျာဟိုကျွန်တော်တို့ဒါဥပဒေရဲ့သဘောတရားအရာဆိုလို့ရှိရင်တော့ဥပဒေတရားတွေကျွန်တော်တို့ဒါအချိန်ချင်းကျွန်တော်တို့ဒါ amendment လုပ်ပြီးတဲ့အခါမှာကျွန်တော်တို့အကောင်းဆုံးဖြစ်တဲ့ဥပဒေတရားကိုကျွန်တော်တို့ဒါအနာဂတ်မှာကျွန်တော်တို့ဆက်လက်ပြီးတော့သွားလို့ရနိုင်တဲ့အခွင့်အရေးလဲကျွန်တော်တို့မှာတော့ရှိနေတာပေါ့နော်ဆရာဆိုတဲ့အခါမှာလက်ရှိဒါဆရာလဲခုနကတော့ဒါဆွေးနွေးသွားတဲ့အထက်မှာဆိုလို့ရှိရင်ဆရာတို့ဒီအာမရတော့အချက်လက်တွေပါဝင်တယ်ဆိုတာကိုလည်းဆရာအကြံဉာဏ်အပြင်ပြောသွားတယ်ပေါ့နော်ဆိုတဲ့အခါမှာဆရာတို့အဓိကအပြင်ဘလို့အကြောင်းအရာမျိုးတွေကိုဒါဒီရုပ်သံဥပဒေကြီးတွေအရဆိုဘလို့အကြောင်းအရာမျိုးကိုဆရာတို့အနေနဲ့ဆိုရင်ဒါဟိုမှတ်ချက်ပြုချင်တာမျိုးတွေရှိနိုင်မလဲပေါ့နော်ဆရာအဲ့ဒါလေးလဲကျွန်တော်နည်းနည်းသိလိုပါသေးတယ်ခင်ဗျာဆရာပြောစောစောပိုင်းကျွန်တော်ပြောတဲ့အထက်မှာလည်းပါပြီပေါ့နော်အဓိကတော့ဟိုဒီရုပ်တံဆိုတာလဲကျွန်တော်တို့ public ကရုပ်တံမီဒီယာနဲ့ကျွန်တော်တို့အနေနဲ့ပြောမယ်ဆိုလို့ရှင်ဒါ commercially ကျွန်တော်တို့သွားကြရတာဘာလို့ဆို commercially မသွားရင်ကျွန်တော်ရက်တည်ဖို့မလွယ်ဘူးအဲ့တော့ market တစ်ခုရှိတယ်ဆိုတော့ဒီပမာပြည်မှာရှိတာ very limited market ပေါ့နော်ဒီ market ထဲမှာကျွန်တော်တို့ခွင့်ပြုလိုက်တာနဲ့များဒီ market ထဲကိုပဲသူဝိုင်းပြီးတော့အုံပြီးဝင်လာတယ်ဒါဝယ်ဝိုင်းပြီးတော့လုရတယ်ဆိုတဲ့သဘောရှိတာပေါ့ရှိတဲ့ခါမှာဒီ market သဘောအရဈေးကွက်စီးပွားရေးသဘောအရပဲဖြစ်ဖြစ်ကျွန်တော်တို့ရှိနေတဲ့ရုပ်တံ market အရပဲဖြစ်ဖြစ်မျှတာတဲ့ရှင်ပြိုင်မှုဖြစ်ဖို့နံပါတ်1အရေးကြီးတယ်ဥပဒေအရအဲ့ဒါနဲ့ထိန်းရမှာပေါ့နော်ဥပဒေဆိုတာအစိုးရတွေဆိုတာ regulatory body တခုတော့ကြားခံထားမယ်အစိုးရကတော့အဲ့ဒါကိုကြည့်ကြမယ်ဟိုသဘောတရားနဲ့ကြည့်ကြမယ်ဥပဒေကနေပြီးတော့ဒီ regulatory body ဖြစ်တဲ့ council လိုဟာမျိုးကိုသူလုတ်ပိုင်ခွင့်ပေးပြီးတော့သူကအဲ့ဒါပဲလုပ်ရမှာပေါ့အစိုးရကိုယ်တိုင်ဝင်ပြီးတော့ဈေးကွက်ထဲမှာဝင်ပြီးရှင်ပြိုင်တာမျိုးမဖြစ်သင့်ဘူးပေါ့နော်မဖြစ်သင့်ဘူးဒါကလည်းဥပဒေမှာအတိအကျဖြစ်ဖို့လိုတယ်ဒါမျိုးဆိုလိုချင်တာကမျှတာတဲ့ကစားပွဲဖြစ်အောင်ဒီကစားပွဲစီမင်းစည်းကမ်းမယ်ဒီဥပဒေဆိုတာဒီစီမင်းစည်းကမ်းနဲ့ထိတ်ကြဖို့လိုတယ်အဲ့တော့အဲ့ဒီထဲမှာအဓိကအဖြစ်ကျွန်တော်တို့တွေ့တဲ့အချက်ကခုနပြောတယ်မျှတတဲ့ကစားပွဲအဲဖြစ်အောင်စီထိတ်ကွတ်တဲ့စီမင်းစည်းကမ်းလေးတွေမှာလိုအပ်ချက်လေးတွေအားနည်းချက်လေးခုနကိုအန်ဖုံးမြတ်ပြောတဲ့ထဲမှာလည်းပါတယ်ဒါကျွန်တော်တို့နှစ်စင်တော့အမန်လှုပ်သွားဖို့เนาะပြင်ဆင်သွားရမယ်ကောင်းအောင်လှုပ်သွားရမယ်တော့ရှိတယ်သို့တော့ကနဦးအစမှာရင်ကိုတော်တော်အချိုးမကျတဲ့ကိစ္စလေးတွေဖြစ်လာရင်တော့ဒါပြောစရာဖြစ်မှာပေါ့เนาะအဥမာအဖြစ်ကျွန်တော်တို့ငါကိုယ်တည်းကဒီကောင်စီဒီဥပဒေထွက်လာတဲ့ကကောင်စီရဲ့ကောင်စီအထက်မှာရှိတဲ့အဲဘ ഹു အာဏာပိုင်အဖွဲ့ဆိုတာရှိတယ်သူတို့ဒီမူလထွက်လာတဲ့အချိန်တည်းမှာအခုကတော့အဖွဲ့ဆိုပြီးပြင်လိုက်တာပေါ့နော်အဲ့တော့အဲ့ဒီအဖွဲ့ကောင်စီရဲ့လုပ်ပိုင်ခွင့်ကိုအဲ့ဒီအဖွဲ့ကထိန်းချုပ်ထားတယ်လို့ဖြစ်နေတယ်ဆိုတော့အဲ့ဒီကောင်စီကလည်းဒီအဖွဲ့ဖွဲ့စည်းတဲ့အထက်မှာဒီကောင်စီကဥက္ကဋ္ဌကဒီအဖွဲ့ထဲမှာသူအဖွဲ့ဝင်ဖြစ်နေတယ်ဆိုတော့ဒီအဖွဲ့ထဲမှာကြီးလိုက်တော့ခါကြတော့လေပြန်ကြိုင်းဝင်ကြီးကဥက္ကဋ္ဌဖြစ်ပြီးတော့ဟလာဟိုဆက်သွယ်ရေးနဲ့ဂျန်တဲ့ဒီအထက်မှာရှိတဲ့အဲဘယ်လိုကရက်ချင်းနဲ့ဝန်ကြီးတွေကဒီထဲမှာအများစုပါနေ။ပါနေတော့ဒါကအစိုးရဘော်ဒီတက်တက်ဖြစ်နေတာပေါ့နော်။အများပြောမယ်ဆိုလို့ရှိရင်ဒါမျိုးကဒီမျှတာတဲ့ကစားပွဲဖြစ်အောင်ဟိုအစိုးရအဲ့လောက်ထိပါသင့်တယ်လို့ကျွန်တော်မယူဆဘူး။ဒါကနိုင်ငံတကာမှာလည်းလေ့လာကြည့်လို့ရှိရင်အစိုးရအနေနဲ့အဲ့လောက်ကြီးလောက်တာမရှိဘူး။ကောင်စီတွေပဲဒီဘရိုကတ်ကောင်စီတွေပဲတောင်းမလွှဲပြီးတော့ဘရိုကတ်ကောင်စီတွေကပဲသူကသူ့တတ်မှတ်ထားတဲ့မျှတာတဲ့စီမင်းစည်းကမ်းကစားပွဲစီမင်းစည်းကမ်းတွေနဲ့သူကထိန်းကုတ်တာပဲ။ဆိုရေပုံရံအားဖြင့်တော့အဲ့ဒီအချက်ကိုတွေ့ရတယ်ဒီမှာဆိုရင်တော့အခန်း3ပေါ့နော်ပြောမယ်ဆိုရင်အခန်း3လို့ကိစ္စမျိုးကအဓိကကျွန်တော်တွေ့ရတယ်အဲနောက်တစ်ခါဒီ license နဲ့ပတ်သက်တဲ့ကိစ္စတွေမှာလည်း license ချထားပေးမှုတောင်းချင်းလျှောက်ထားတဲ့ဟာတွေမှာတတ်မှတ်တဲ့အရည်ချင်းတတ်မှတ်ချက်တွေကောင်စီရတတ်မှတ်တဲ့အရည်ချင်းတတ်မှတ်ချက်တွေမှာလည်းတချို့ဟိုစကလုံးဝေါ်ဟာရတွေကဟိုအတိတ်ပဲမပေါ်လွင်ဘူးနောက်တစ်ခါဝေဝါထွေပြားစေတယ်အငင်းပွားဝေရတွေရှိနိုင်တယ်ဒါမျိုးတွေကစကလုံးဟိုဥပဒေထဲမှာဖြစ်နိုင်လို့ရှိရင်ဥပဒေကပို့ပြီးတော့တိကျတဲ့စကလုံးတွေဖြစ်တင်တယ်အဲ့တော့ကျွန်တော်တို့ကတောင်မလို့ခုနကိုမြင့်ကျော်ပြောတဲ့အဲဒီလိုဥပဒေကအဲ့လိုဖောင်းပွနေတဲ့ကိစ္စတွေဟိုကြက်ကြက်လက်လက်ဖြစ်အောင်နောက်တစ်ခါပြန်ပြီးတော့အထိန်အထည်ဖြစ်အောင်နောက်လုတ်တာကင်တာတတ်နိုင်တာလောက်ဖြစ်အောင်ဒီဥပဒေကိုကျွန်တော်တို့ကဟိုပြီးခဲ့တဲ့29ရက်နေ့ကဒီဥပဒေအလုံးစုံနေဘက်မှာလည်းကျွန်တော်ပါတယ်ပေါ့နော်ကျွန်တော်တက်ပြီးတော့ပြောတယ်အဲ့တော့အခန်းနေရတော့သူအခန်းစဉ်လိုက်ကျွန်တော်တို့အုပ်စုတွေခွဲပြီးဆွေးနွေးကြတာရှိပါတယ်ဒါကတော့ကျွန်တော်လောလောဆယ်ကျွန်တော်ကထင်တာမြင်တာအရှိဆုံးအခန်းကိုကျွန်တော်ပြောတာပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာဆိုတော့ဆရာပြဟိုဆရာဦးမြင့်ကျော်ပြဟိုဆရာဦးကျော်မင်းဆိုရင်ဆွေးနွေးသွားတဲ့အထဲမှာပဲပါတယ်ပေါ့နော်အဓိကအပြင်ကျွန်တော်တို့ဒါရုပ်တန်းကောင်စီပေါ့နော်ဆိုတော့ဒီဟာတွေနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်ဆရာတို့ဤဥပဒေမှာဒါဟိုလိုက်ပါပြီးတဲ့အခါမှာဟိုဆရာတို့အနေနဲ့ဒါသတင်းမီဒီယာလောကသားတွေအနေနဲ့ဖြစ်စေခြင်းတော့
ဟိုအကြံပြုချက်မျိုးပေါ့နော်အဲ့ဒါမျိုးတွေမှာဆိုရင်ရောဆရာတို့ဒါဆွေးနွေးပွဲရနေပြီးတော့ဘယ်လိုမျိုးတွေများရရှိခဲ့လဲပေါ့နော်ဆရာအဲ့ဒါလေးလည်းကျွန်တော်နည်းနည်းသိလို့ပါတယ်ဆရာဟိုကျွန်တော်တို့ဆွေးနွေးပွဲမှာတော့တချို့တော့ဆွေးနွေးတဲ့သူတွေကတော့စောစောပြောတဲ့ဟိုအမျိုးသားရုပ်တံဖွံ့ဖြိုးရေးအဖွဲ့ပေါ့ဒီအဖွဲ့ကြီးကတကယ်တော့မလိုအပ်ဘူးလို့ဟိုယူဆရပေါ့နော်သို့တော့တရားကတော့ဆွေးနွေးတာတော့အဲ့ထဲမှာသူလှိုင်းနှုံးစဉ်ဆက်သွယ်ညွှန်ကြားမှုဦးစီးဌာနလှိုင်းနှုံးစဉ်နဲ့ပတ်သက်တဲ့ကျွမ်းကျင်တဲ့သူကိုအဲ့ဖွဲ့ထဲမှာထည့်ထားတယ်ဆိုတော့ဟိုဒီအဖွဲ့ကဒီလှိုင်းနှုံးစဉ် technical ဟိုနည်းပညာဆိုင်ရာခွဲချမ်းစိတ်ဖြာမှုမှာလိုအပ်တယ်ဆိုတဲ့သဘောမျိုးဟိုဆောင်တဲ့ဟာမျိုးလည်းရှိတယ်ဒါပေမဲ့အဲ့လှိုင်းနှုံးစဉ်ခွဲတဲ့ technical နည်းပညာဆိုင်ရာပုံကိုကိုကောင်စီတဲထည့်ထားရင်ရောမရဘူးလားပေါ့လေဒါပေမဲ့ဒါဥပဒေဘိုင်းကိုကျွန်တော်တို့ပြောတာအောင်သို့တော့လက်ရှိရှိနေတဲ့ဒီဥပဒေကြီးကိုပြင်ဖို့ဆိုတာထက်ကိုဒီဥပဒေအရာပဲဘယ်လိုလုပ်လို့ရလဲဆိုကောင်စီဖွဲ့စည်းပုံကိုသူက6ဦးလိုအပ်တဲ့ဟာကိုနှစ်ဆသူကဟိုအဆိုပြုခိုင်းတယ်ပေါ့နော်18ဦးဟိုသမရရဲ့ဟောလာလွှတ်တော်2ရက်ရဲ့ပေါ့နော်6/3/18အဲ့ဒီမှာ6ဦးဆိုတော့အဲ့ဒီ6ဦးကိုသမရကဟို18ဦးတွေက6ဦးကိုသမရရွေးခွင့်ပေးရတာပေါ့နော်ဘလို့ခြေခံပေါ်မှာဟိုမူတီပြီးရွေးမလဲဆိုတဲ့ဟာမျိုးကိုဟိုရှင်းရှင်းလင်းလင်းမရေးသားတော့အဲ့လို့ဆိုတော့ဒီအလွှာ3လွှာကညီမျှဖြစ်စီခြင်းတော့အကေးနီးဥပဒေမှာအဲ့ဒီ18ဦးမှာမှဟုတ်လားအလွှာတစ်ခုစီက3ဦးစီပါမယ်ဆိုတဲ့ဟာမျိုးတွေနီးဥပဒေမှာတကယ်တိတိကျကျရေးမှအကယ်၍3ထက်ရော့သွားရင်တက်ဆိုင်အလွှာပြန်ပြီးတော့ဟိုအဆိုပြုပေါ့နော်ဆိုလိုချင်တာကတော့အဆိုပြုတဲ့လူပြန်သွင်းပေါ့အဲ့ဒီဟာမျိုးဖြစ်စေချင်တာပေါ့နော်ဘာလို့လဲဆိုတော့ဒီအလွှာ3လွှာကသမရရဲ့ဟုတ်လားလွတ်တော်နေရရဲ့အဲ့ဒီဟာကအညီမျှဖြစ်တင်တယ်ပေါ့နော်ဆိုတော့အဲ့ဒါဒါကောင်စီနဲ့ပတ်သက်တဲ့ကျွန်တော်တို့ဆွေးနွေးတဲ့ဟာရဲ့ရလတ်တစ်ခုပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာဆိုတော့ဆရာပြဟိုကျွန်တော်တို့ဒါဟိုကျွန်တော်တို့သတင်းမီဒီယာလောကသားတွေကတော့အားလုံးဒီဒါသတင်းမီဒီယာကဏ္ဍလောကဖွံ့ဖြိုးဖို့အတွက်တောက်လျှောက်ပေါ့နော်ကျွန်တော်တို့ဒါခေတ္တမှာကျွန်တော်တို့ဒါရှေ့ရနေပြီးတော့ဥဆောင်ပြီးတော့ဆရာတို့ဆိုလဲဒါပြောခဲ့ဆိုခဲ့ကြတယ်ပေါ့နော်ဆိုတဲ့အခါမျိုးမှာဆရာအခုလိုမျိုးဒါဆရာတို့ရဲ့ဒါသတင်းမီဒီယာလောကသားတွေရဲ့အကြံဉာဏ်မျိုးတွေဥမာကောင်စီနဲ့ပတ်သက်ပြီးတော့ပေါ့နော်ရုပ်တံအမျိုးသားရုပ်တံဖွံ့ဖြိုးရေးကောင်စီလိုဟာမျိုးဒီကောင်စီနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်ဆရာတို့အနေနဲ့ဆိုရင်အဲဘယ်လိုမျိုးဒါနေဥပဒေထဲမှာပါဝင်စေချင်တာမျိုးတွေရှိနိုင်အောင်မလဲပေါ့နော်ဆရာအဲ့ဒါလေးလည်းဆရာအမြင်လေးကျွန်တော်သိလို့ပါတယ်ဆရာကောင်စီကတော့ကျွန်တော်တို့ကဟိုကျွန်တော်တို့လည်းဒီသတင်းမီဒီယာဥပဒေမှာကောင်စီနဲ့ပတ်သက်တဲ့အခမ်းအကဏ္ဍထည့်တယ်ပေါ့နော်ကောင်စီအဲကျွန်တော်တို့လည်းဆွဲတော့ငါလိုအပ်ချက်တွေရှိတယ်ဒါပေမဲ့ကျွန်တော်တို့ဆွဲတာလည်းဒီတိုင်းဆွဲရတာမဟုတ်ဘူးပေါ့နော်ဥပမာဖြင့်ကျွန်တော်တို့အင်ဒိုနီးရှား model အိန္ဒိယ model thai model အစရှိတဲ့ပဲပေါ့နော်ကျွန်တော်အိန္ဒိယနိုင်ငံကျွန်တော်တို့ ਨੇ ဟိုတိတ်ပြီးတော့မကွာမလှမ်းမင်းနဲ့ဖြစ်နိုင်ခြေရှိတဲ့သူပေါ့နော်နှိဆက်တဲ့သူတွေကိုလေ့လာပါတယ်တခြားဒီဒီဒီဟိုကျွန်တော်တို့ EU နိုင်ငံတချို့ကအဲကောင်စီတွေလည်းလေ့လာပါတယ်အဲလေ့လာပါတယ်လေ့လာပြီးတော့မှကျွန်တော်တို့ဒီဟာကိုလောက်တာပေါ့သို့တော့အဲ့ချိန်တုန်းကလည်းကျွန်တော်တို့နိုင်ငံရေးအခြေအနေရဒီ press council ရဲ့ definition ကိုသဘောပေါက်နားလည်မှုဟိုလိုအပ်ချက်ရှိတယ်တစ်ဖက်နဲ့တစ်ဖက်နဲ့အဲ့တော့ press council ဆိုရဲသဘောတဘာဝအားနည်းချက်ရှိဟိုအတိတ်ပဲဟိုဟိုနားလည်မှုဟိုလွဲနေကြတဲ့အတွက် press council ထဲမှာဟိုသတင်းမီဒီယာနဲ့တိုက်ရိုက်မသက်ဆိုင်တဲ့သူအလိုလိုလျောက်ဒီလွတ်လပ်ခွင့်ရပြီးသားလူတွေဒီ nepe ရလူတွေပါနေတာဗောနော်ပါတဲ့ခါပါအောင်လဲကျွန်တော်တို့ကလုတ်ခဲ့ရတယ်လုတ်ခဲ့ရတာကြတော့သတင်းမီဒီယာအကောင်စီကမလိုအပ်ဖက်နဲ့လူဖောင်းပွားနေတာဗောနော်တကယ်တမ်းအလုတ်လုတ်တာကနိုင်ငံတကာမှာတော့၈ယောက်၉ယောက်ပဲအလုပ်လုပ်တယ်ဒီလောက်နဲ့ပဲကျွန်တော်တို့ကefficiency ဖြစ်ဖြစ်သွားနိုင်တယ်ပေါ့နော်လူကျွန်တော်29ယောက်လောက်ဆိုရင်ဒီ29ယောက်လောက်စုံတဲ့ meeting ကိုကလွယ်တာမဟုတ်ဘူးပေါ့နော်ရှေ့မှာကျွန်တော်တာရခရှိခဲ့တယ်အဲအဲ့ဒါကြောင့်ဒီ council တွေဖွဲ့တဲ့အခါမှာလည်းတကယ်ကိုဟလာလုံနိုင်တဲ့သူဖြစ်ဖို့လိုတယ်နောက်တစ်ချက်ကကျွန်တော်တို့တိုင်းပြည်မှာဒီ conflict of interest ပေါ့နော်အကျိုးစီးပွားဆိုင်ရာမလိုလားတဲ့ဒီအငင်းပွားပွဲရဲ့ကိစ္စတွေနော်ခုဒီဟာတွေမဖြစ်အောင်တတ်နိုင်တော့ဒီကောင်စီထဲမှာပါတဲ့သူတွေဟာဖြစ်နိုင်လို့ရှိရင်တော့ကျွန်တော်တို့ကဟိုတမာတမာရှိရှိနော် independently ဒီအမိကိုကင်းကင်းရပ်တည်ပြီးလောက်ကိုင်းနိုင်တဲ့သူတွေဖြစ်ဖို့တော့လိုအပ်တယ်အဲဆိုတော့လက်ရှိလောက်ကိုင်းနေတဲ့မီဒီယာ mainstream media တွေရဲ့ဒီကိုယ်စားလှယ်တွေပါတယ်ဆိုလို့ရှိလို့ရှိရင်ဒါဟိုပြောစရာပေါ့နော်ဒါတွေရှိပါတယ်အဲ့တော့ဒါမျိုးတွေလည်းအဲကျွန်တော်တို့ကောင်စီတုန်းကတော့တော်တော်လေးစဉ်းစားခဲ့တာရှိတယ်။အဲတို့တော့လေကျွန်တော်တို့ကကောင်စီဆိုတာသူ့ရဲ့ rules and regulation နဲ့တွားရတဲ့အခါကျတော့အများဆုံးဖြတ်ချက်နဲ့တွားရတဲ့အခါကျတော့ဒီကိစ္စကတော့လောက်တော့အရေးမကြီးတို့တော့ကျွန်တော်တို့တတ်နိုင်တဲ့လောက်တော့ဒါမျိုးလေးထက်တင်စဉ်းစားဖို့လိုမယ်လို့ထင်တယ်။ကောင်စီနဲ့ပတ်သက်တာပေါ့နော်။အဲအကြမ်းမြင်းအဖြစ်တော့တော်တော်ပဲတချို့တွေကကောင်စီရဲ့အဲတာဝန်နဲ့လုတ်ပိုင်ခွင့်တွေကို press council နဲ့ဒီ broadcast council နဲ့ကဆင်တူမယ်တချို့ကိစ္စတွေကမတူဘူးပေါ့နော်။အဲ့တော့ဒီ broadcast council ကျတော့သူကဒီတိတိကျကျသူအရေးယူရတဲ့ကိစ္စမျိုးတွေရှိတယ်ဒီ broadcast media ဆိုတာဟိုချက်ချင်းလက်ငင်းဆိုလို့သူက effect သွားတာပေါ့နော်သွားတဲ့ခါကျတော့သူကအရေးကြီးတယ်
ရေးကြီးတဲ့အတွက်ကျွန်တော်ကောင်စီဘူးလိုအပ်တဲ့လုပ်ပိုင်ခွင့်ပေးဖို့လိုအပ်တယ်။ဒီ mandate ကိုပေးဖို့လိုတယ်။အဲ့တော့ခုနပြောတဲ့အာနာရှေ့ကဖွံ့ဖြိုးတိုးတက်ရေးအဖွဲ့ဆိုတဲ့နော်ရုပ်တံပြီးတဲ့ဖွံ့ဖြိုးတိုးတက်ရေးအဖွဲ့ဆိုတာဒီဘူအာနာပိုင်အဖွဲ့ကိုနာမည်ပြောင်းလိုက်တာပေါ့နော်။အဲ့တော့အဲ့လိုမျိုးဟိုကျွန်တော်တို့ကပြန်ပြီးတော့ဒီခုနကုမြင့်ကျော်ပြောသလိုပဲနေဥပဒေမှာတိတိကျကျဒီပိုင်းအပ်ဖို့လိုတယ်။ခုနအစိုးရကို၌ကသူစဉ်းစားတဲ့ concept ကဘာဖြစ်နေလဲဆိုတော့ဒီအစိုးရရဲ့သဘာဝဒီ bureaucracy ရာလဲဒီနှစ်ပေါင်းများစွာဒီစနစ်နဲ့ရင်ပါခဲ့တဲ့ခါကျတော့အစိုးရကထိန်ချုပ်ဖို့လိုတယ်ဆိုတော့ရှုတော်မျိုးနဲ့တွားရတဲ့ခါမှာဒီကောင်စီကိုရွေးချယ်တင်မြှောက်တဲ့ခါမှာလဲမူလကဥပဒေချမ်းမှာကျွန်တော်တို့သိထားတာအငြိမ့်ကိုယ်စလဲဒီ6ယောက်စီသို့မဟုတ်3ယောက်စီเนาะသူတို့တွားအဲ့ဒီထဲမှာမှသူအငြိမ့်ပြန်သူဟိုထပ်ပြီးရွေးကြအကြောင်းမရှိဘူး executive body ကိုတော့အထဲထဲမှာပဲကိုယ်အချင်းချင်းပြန်ရွေးပေါ့เนาะ executive အဲဟာသူအညီမြ3ယောက်စီ nominate လုပ်ခြင်းအပြင်သူဒီပြဿနာဘာမှပေါ်စရာမလိုအဲ့တော့သူကတစ်ဖက်ကို6ယောက်စီ nominate လုပ်6ယောက်စီ nominate လုပ်ပြီးတော့မှအဲ့18ယောက်ထဲမှာ5ယောက်ပြန်ယူအေးဆိုတာအဲ့တော့တမနာကိုရွေးချယ်ခွင့်ပေးထားတယ်ဆိုတော့တမနာလူပဲအများဆုံးပါအောင်လုပ်ထားတယ်လို့ဖြစ်နေတာပေါ့နော်ဒါမျိုးတွေဆိုလို့ရှိရင်ကျွန်တော်တို့ခုနကကိုမြင့်ကျော်ပြောသလိုပဲကျွန်တော်ကတော့အဲကောင်စီကအဲ့ဒါကိုမလူမမျှမတဖြစ်တဲ့ကိစ္စမျိုးတမနာကပဲလူများများရွေးချယ်နိုင်တဲ့ခါမျိုးမဖြစ်အောင်အများအမြင်မတင့်တယ်အောင်ဟိုကျွန်တော်တို့ကအဲ့ဒါမျိုးမဖြစ်စေအောင်ဒီနည်းဥပဒေမှာပြန်ကန့်သတ်တင်တယ်လို့ထင်တယ်ပြန်ညှကြည့်ဖြစ်အောင်လုပ်တင်တယ်လို့ထင်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာပြီးတော့ဆရာပြကျွန်တော်တို့ဒါဟိုကျွန်တော်တို့ဥပဒေထဲမှာကိုဟိုရှင်းရှင်းလင်းလင်းမရှိတော့ဒီကျွန်တော်တို့ဟိုဌာနပိုင်းရုပ်သံမီဒီယာလုပ်ငန်းဆိုတဲ့ကဏ္ဍမျိုးတွေပေါ့နော်ဆရာအဲ့ဒါမျိုးတွေမှာဆိုလို့ရှိရင်လည်းဒါဟိုဘတ်ဂျက်ခွဲဝေသုံးစွဲရေးကြော်ညာလက်ခံရေးပေါ့နော်ဆိုတော့မှသူကဒါပြည်သူဝန်ဆောင်မှုရုပ်သံတဲ့မီဒီယာလုပ်ငန်းလားဘာလားဆိုတာတွေလည်းကျွန်တော်တို့ဟိုတိတိချာချာကျွန်တော်လည်းလေ့လာကြည့်တဲ့အခါမှာကျွန်တော်တို့ကိုယ်တိုင်မရှင်းလင်းမှုပေါ့နော်ဆိုတဲ့အခါမျိုးမှာဒီဟာနဲ့ပတ်သက်ပြီးတော့ဆိုရင်ဆရာတို့ဘက်ကနေပြီးတော့ဒါအကြံပြုချက်တွေဘယ်လိုမျိုးတွေများဒါပေးဖို့တွေရှိနေမလဲပေါ့နော်ဆရာအဲ့ဒါလေးလည်းကျွန်တော်သိလို့ပါတယ်ဆရာပြအခုလက်ရှိကတော့လက်ရှိရှိနေတယ်ဟုတ်လားနိုင်ငံပိုင်မီဒီယာဒါပြည်ညိုင်းဥက္ကဋ္ဌဌာနက MRTV တို့လုပ်နေအဲ့ဒါမျိုးကလည်းဒါဟိုဒီဌာနပိုင်ဆိုတဲ့လောလောဆယ်မှာဌာနပိုင်ကောင်းစင်နေမှာပေါ့နော်ကဲသူတို့ကအများပြည်သူဝန်ဆောင်မှုမီဒီယာဆိုရဲရုပ်သံဆိုရဲဟာမျိုးပြောင်းသွားရင်တော့ तू ကနောက်ဟိုဒိဗေဖွင့်ဆိုချက်နောက်ခေါင်းစဉ်တစ်ခုပြောင်းသွားမှာပေါ့နော်လောလောဆယ်မှာတော့ဌာနမယ်နောက်တစ်ခါလက်ရှိရှိနေမြောက်ဒီရုပ်သံလိုမျိုးလည်းဌာနမယ်ဟိုဒါက daily existing ရှိနေတဲ့ဟာကိုပြောတာပေါ့နော်ဒါပေမဲ့ရုပ်သံဥပဒေဟုတ်လားလိုင်းကောင်စီတွေဖွဲ့ပြီးတဲ့ခါမှာဖွင့်လိုက်တဲ့ခါမှာပေါ့နော်တခြားဌာနတွေရောပြည်နေတဲ့တိုင်အစိုးရတွေရောရုပ်သံ channel သို့မဟုတ် radio channel ဒါမျိုးတွေပေါ်လာနိုင်စရာရှိတယ်ပေါ့နော်ဆိုအဲ့ပေါ်လာတာတော့ဟိုကျွန်တော်တို့ကမပေါ်လာရဘူးလို့ဆိုလို့ဒါတော့မဟုတ်ဘူးသို့တော့သူတို့ရဲ့ဟိုဟိုအချိုးအစားအကန့်အသတ်ပေါ့ဒီ frequency ကဥပမာ100ရှိတယ်ဆိုအဲ့ဌာနပိုင်လိုဟာမျိုးကဘလောက်အချိုးထက်မကျော်ရဆိုတဲ့ဟာမျိုးလဲဟိုဖြစ်တင်တယ်လို့ထင်တယ်လေအခုဌာနပိုင်ဆိုတဲ့ဒီအဓိပ္ပာယ်ဖွင့်ဆိုချက်ဒီဥပဒေမှာပါပြီဒါပေမဲ့ဌာနပိုင်ရဲ့အချိုးအစားဘလောက်ရှိရမယ်ဆိုတဲ့ဟာတော့မပါသေးဘူးပေါ့နော်အဲ့ဒါမျိုးလဲနီးဥပဒေမှာဟိုတက်ဆိုင်ရန်ပြည်နယ်တိုင်းမှာဖြစ်တနိုင်ငံလုံးတိုင်းတာမှာဖြစ်ဌာနပိုင်ကတော့ဟုတ်လားတက်ဆိုင် frequency channel ဥပမာ40ရှိတယ်ဆိုဟို10ထက်မကျော်อ่ะဥပမာအားဖြင့်ပေါ့လေဆိုလိုတာအဲ့လိုမျိုးကန့်သတ်တစ်ခုတော့ရှိတယ်လို့ထင်တယ်ဘာလို့လဲဆိုတော့သူတို့ကဟိုနိုင်ငံရဲ့ပြည်ထောင်စု budget သို့မဟုတ်ဟိုပြည်နယ်နဲ့သို့မဟုတ်ဆိုတာပြည်ထောင်စု budget လည်းယူလို့ရတယ်ပြည်နယ်နဲ့တိုင်း budget တွေကလည်းခွဲဝေယူလို့ရတယ်ပြီးတော့တစ်ခါကြောညာကလည်းယူခွင့်ရှိတယ်နောက်တစ်ခါတော့ဟိုထုတ်ကုန်ပစ္စည်းတွေရောင်းရတဲ့ဟာပေါ့နော် souvenir လို့ဒါကတော့ဟိုရေးတာရေးတာလက်တွေ့မှာတော့ဟိုနေမဖြစ်ပါဘူးဒီလောက်ရမယ်လို့မထင်ဘူးဒါပေမဲ့ဟိုနိုင်ငံပိုင်ဘတ်ဂျက်လည်းယူတယ်ကြော်ညာကမှလည်းယူမယ်ဆိုတော့ကြော်ညာကယူတဲ့ဟာကဒီပုဂ္ဂလိကမီဒီယာတွေကိုတွားပြီးတော့ဈေးကွက်ကိုတွားထပ်ပြီးတော့ဟိုတွားနှိုက်တယ်လို့ဖြစ်နေမှာပေါ့နော်ဆိုတော့အဲ့ဒီကြော်ညာကလုံဟာမျိုးမှလည်းဒီကြော်ညာကကဒီသူတို့တစ်နှစ်တာဘတ်ဂျက်ရဲ့သူတို့ကနိုင်ငံရဲ့ဗန္ဒာငွေတွေရန်ပုံငွေတွေရရှိတာဖြစ်တဲ့တွဲဒီတစ်နှစ်တာဘတ်ဂျက်ရဲ့ဘလောက်ထက်ကြော်ညာပုံမြင်ရဆိုတဲ့ဟာမျိုးကဒါနီးဥပဒေမှာထည့်လို့ရတယ်လို့ကျွန်တော်တို့မြင်တယ်လေဒါကြောင့်အဲ့ဒါမျိုးကိုအဲ့ဒီနီးဥပဒေမှာဒီလိုကန့်သတ်မျိုးဥပမာတစ်နှစ်တာဘတ်ဂျက်900နှုန်းသို့မဟုတ်1000နှုန်းထက်ပုံမြင်ရဆိုတဲ့ဟာမျိုးကိုကျွန်တော်တို့ကတော့ဟိုအဆိုပြုနေတာပေါ့နော်ဒါနီးဥပဒေမှာထည့်သွင်းရေးသားရတယ်ဆိုရင်ဒါတနည်းအားဖြင့်ပုဂ္ဂလိကဟုတ်လားရုပ်သံတွေရေဒီယိုတွေသူတို့အတွက်လည်းဟိုရှင်တန်ဖို့အတွက်ဟိုအခွင့်လန်းလိုမျိုးကိုပေးထားတဲ့သဘောမျိုးလို့ကျွန်တော်တို့ယူဆအောင်နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာဆိုတော့ဆရာပြကျွန်တော်တို့ဒါရုပ်သံဥပဒေကိုကျွန်တော်တို့လေ့လာတဲ့အခါမှာတော့ဒါရုပ်သံထုတ်လွှင့်မှုအမျိုးအစားတွေလည်းကဏ္ဍအလိုက်ဟိုခွဲခြားထားတာကိုကျွန်တော်တို့သိရတယ်ပေါ့နော်ဥပမာကျွန်တော်တို့ရှေ့မှာဆွေးနွေးခဲ့တဲ့ဌာနပိုင်အဲရုပ်သံ line ပြီးတဲ့အခါမှာတော့အဲ့လိုမျိုးကနေပြီးတော့ဥပမာဟို community
လို့ခေါ်ရတာဟိုဒီ data တွေထုတ်လွှင့်တဲ့ရုပ်သံလိုင်းမျိုးတွေပြီးတဲ့အခါမှာတော့ကျွန်တော်တို့ဒါ network provider လို့ခေါ်တဲ့ဒီရုပ်သံထုတ်လွှင့်မှု network မျိုးကြီးတွေကစပြီးတော့ဒီ license အမျိုးအစားတွေခွဲခြားထားတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတဲ့အခါမှာရောဒီဥပဒေပေါ်မှာအခြေခံပြီးတော့ဒီ license အမျိုးအစားသတ်မှတ်မှုတွေမှာဒီမျှတသောအရှင်ပြိုင်မှုမျိုးနဲ့ဈေးကွက်အနေအထားတွေဖန်တီးပေးနိုင်ဖို့ဟာအတွက်ကိုဆိုရောဆရာအနေနဲ့ဒီနေဥပဒေထဲမှာဒီ license အမျိုးအစားခွဲခြားမှုတွေမှာမျက်မျက်တတဖြစ်အောင်ဆရာတို့ဘယ်လိုမျိုးတွေပါဝင်စေချင်တာမျိုးတွေရှိနိုင်မလဲပေါ့နော်ဆရာအားဒါလေးလည်းကျွန်တော်ဆရာအမြင်လေးသိလိုပါသေးတယ်ခင်ဗျာဆရာပြောဒါကတော့ဟိုကျွန်တော်တို့အခုကတော့ဒီရှိနေတဲ့ပြင်ဆင်ပြီးသားအတည်ပြုပြီးသားပြင်ဆင်ထားပြီးသားသတင်းရုပ်မြင်သံကြားနဲ့တန်လွင်ထုတ်လွင့်ခြင်းဆိုင်ရာဥပဒေကိုကျွန်တော်တို့ဟိုဆွေးနွေးရတာ။တကယ်တမ်းတော့ဒီဓာရီဒီဥပဒေဒီကကျွန်တော်တို့ကဟိုဒီတိုင်းပြည်ကနောက်မှလိုက်ရတဲ့သူရဲ့နောက်မှလိုက်တယ်ဆိုတော့သူများနောက်ကျတာပေါ့ဗျာ။ဒါကတော့မကောင်းဘူး။သို့တော်လည်းနောက်မှလိုက်တဲ့သူရဲ့အသာချက်ကဘာလဲဆိုတော့ကိုကအစ်စ်ဖန်တီးစရာမလိုဘူးတချို့ကိစ္စတွေ။ရှေ့ကလူတွေတွားနှင်းတဲ့လူတွေဥပမာပြအိနီချင်းထိုင်းနိုင်ငံမှာဘာပဲပြောပြောဒီရုပ်တံမီဒီယာကရှေ့ကျွန်တော်တို့ရှေ့အများကြီးတွားခဲ့ပြီ။တွားတဲ့ခါကျတော့သူတို့မှလည်းသင်ခန်းစာတွေရှိတယ်။အတွေ့အကြုံတွေအများကြီးရှိတယ်။အဲ့တို့ရဲ့ဥပဒေတွေကိုကျွန်တော်လေ့လာကြည့်လိုက်လို့ရှင်တော့မှအဲကျွန်တော်တို့ကဟိုအများကြီးအထုတ်စီရမလို့မျှတတဲ့ကစားပွဲဖြစ်အောင်တို့ဘယ်လိုလုပ်ထားလဲဆိုတော့နီးနာနေတရားတွေရှိပြီးသားဆိုတော့အဲ့ဓာတွေကိုကျွန်တော်တို့လက်လူရှုပြီးတော့ကိုရဲ့အဲဌာနကပဲကြီးစိုးဟိုဆိုတဲ့ကိစ္စမျိုးစဉ်းစားလို့ရှင်ဒီရုပ်တံဥပဒေကအတန်တွေထွက်နေဦးမှာပဲညံနေဦးမှာပဲအဲ့တော့ဟိုဒီခုနပြောတဲ့ license ကိစ္စမှာလည်းဒီတိုင်းပဲ license ကိစ္စမှာလည်းကျွန်တော်တို့တိုင်းပြည်ရဲ့ရှေ့ရသွားခဲ့တဲ့အနေအထားအရခုနကကျွန်တော်ပြောရတဲ့ထဲမှာလည်းပါခဲ့ပြီ license ချပိုက်တဲ့ခါထားတဲ့ခါမှာနောက်ကကျွန်တော်အခုမှစပြီးအသစ်စရမယ့်လူတွေရှိတယ်။ရှေ့ကသွားနေမိသားလူတွေရှိတယ်။သွားနေမိသားလူတွေကဈေးကွက်ကိုသူ့ရဲ့အတိုင်းတာအလိုက်သူကဈေးကွက်ကိုသူ့ဈေးကွက် share ရထားပြီးသားပေါ့နော်။အဲ့တော့ဒီလူတွေနဲ့ကျွန်တော်တို့နောက်ကရုပ်တံ license အသစ်လောက်ရမယ့်လူတွေချာမှာသူကဒီကစားပွဲစီမင်းစီကံညီတို့မျှတို့ဖြစ်တယ်ဆိုတာတာမန်အဖြစ်တော့ကြားလို့ကောင်းတယ်။သို့တော့တကယ်တမ်းနောက်ကလောက်ရတဲ့သူတွေမမျှတဘူး။အဲ့တော့ရှေ့ရလူတွေလည်းလက်ပြတန့်အောင်နောက်ကလိုက်ရတဲ့သူတွေလည်းရှေ့ရလူလက်ညှိုးမထိုးမိအောင်ဥပဒေမှာတန့်နေတဲ့လောက်ညှတအောင်လို့ဖို့လို့တယ်အခု license လိုဟာမျိုးနော် license လိုဟာမျိုးခုနကကိုမြင့်ကျော်ပြောတဲ့အထဲမှာဌာနကိစ္စပါတယ်နောက်တစ်ခါnon profit နော်ဟာလာဟို community based ကိစ္စဟိုဟိုရုပ်တံကိစ္စတွေပါတယ်နောက်တစ်ခါကျွန်တော်တို့ဟိုအများပြည်သူနဲ့အဲဆိုင်သောနော် public service ပေါ့နော်အများပြည်သူဝန်ဆောင်မှုရုပ်သံမီဒီယာတွေပါတယ်ပါတဲ့ခါကျတော့ဒီမှာကျွန်တော်တွေ့ရတဲ့အခါသူကတိတိကျကျဟိုပိုင်းခြားပြီးတော့အဓိပ္ပာယ်ဖွင့်ထားတာမရှိဘူးရေပုံရပဲဥပမာဖြင့်အဲဟို public service broadcast နဲ့ပတ်သက်လို့ရှိရင်အများပြည်သူဝန်ဆောင်မှုမီဒီယာမျိုးဆိုတော့တပိုက်ပဲပါတယ်အဲ့တော့ public service ကိစ္စကတပိုက်ပဲပါတဲ့ခါကျတော့သူကဟို public service media ဆိုဒီမှာမြေတူသောမီဒီယာမျိုးကိုခေါ်သည်ဆိုတာမျိုးကအစနော်ဘယ်လိုလူများဘယ်လိုအီချင်းတတ်မှတ်ချက်နဲ့ညီလို့ရှိရင် public service media license လျှောက်ထားနိုင်ပြီဆိုတာမျိုးမပါဘူးဆိုလိုချင်တာအဲ့တော့ကြံတဲ့ဟာတွေမှာတော့ပါတော့ပါတယ်ထိုက်တဲ့တော့ပါတယ်ခုနကကိုမြင့်ကျော်ပြောတယ်ဒီသူ့ရဲ့ spectrum ကိုဘယ်လိုခွဲဝေမျှတအောင်ဘယ်လိုခွဲဝေသုံးဆွဲမလဲဆိုတာအဲ့ဒါဟိုကျွန်တော်ထင်တယ်တကယ်နားလဲတဲ့သူနဲ့တခြားနိုင်ငံတွေကဥပမာနဲ့ရှင်ပြီးတော့ကျွန်တော်ခုနပြောတဲ့ concept ပဲနောက်ကလိုက်တဲ့သူကလည်းရှေ့အလူလက်ညှိုးမထိုးအောင်နောက်တစ်ခါဟိုရှေ့ရသွားတဲ့လူကလည်းလက်ပြတန်းတန်းနဲ့အဲဟိုသွားလို့ရအောင်เนาะလုတ်ပြပို့လို့အဲ့ဒါအစိုးရမှာတောင်းရှိတယ်အစိုးရ Focal Ministry ရဲ့ကျွန်တော်တနည်းအားဖြင့်ပြောရင်လွတ်တော်ရယ်အဲ့တော့အစိုးရကြီးပဲတောင်းရှိတာမဟုတ်ဘူးဒါလွတ်တော်ကအတည်ပြုမှရတာလွတ်တော်ဆိုတာကျွန်တော်တို့ရဲ့ဓာတ်ရိုက်ကိုယ်စားလှယ်ပြည်သူလူထုကဓာတ်ရိုက်ရွေးချယ်ထားတဲ့ကိုယ်စားလှယ်ကျွန်တော်အမြင်ရပြောမယ်ဆိုလွတ်တော်ကပိုးတောင်တောင်းရှိတယ်အစိုးရဆိုတာကျွန်တော်တို့တွေ့ဝိုက်ပြီးတော့ကျွန်တော်တို့ကရွေးကောက်တင်မြှောက်တဲ့အစိုးရဒါတော့မှကျွန်တော်တို့ကတွယ်ဝက်ပြီးရွေးကောက်တင်မြှောက်တာတမနာပဲရှိတယ်ကျွန်တော်တို့ကကက်ဘိနက်အဖွဲ့ကတမနာစိတ်ကြိုက်ဖြစ်နေတယ်တမနာစိတ်ကြိုက်ဖြစ်ဆိုတော့ကျွန်တော်တို့ပြည်သူစိတ်ကြိုက်မဟုတ်ဘူးပြောချင်တာအဲ့တော့ဒီကက်ဘိနက်ကနောက်တစ်ခါဒီမှာလည်းဘာရှိတယ်ဆိုတော့ဒီဘီရိုကရေစီရန်ရဲရဲ့ခောက်ယိုးကျိုးမှုပေါ့နော်ဘီရိုကရေစီရန်ရဲရဲ့ခောက်ယိုးကျိုးမှုဆိုတာဒါကတော့ကျွန်တော်အလွယ်ဆုံးတာပေါ့နော်အဲသူတို့ဟို used to ဖြစ်နေတယ်သူတို့ဟလာဟိုပြုတ်မြဲပြုတ်နေကြကိစ္စလို့ဖြစ်နေတယ်စဉ်းစားပုံရှုတော့ပေါ့နော်အဲ့ဒါလေးတွေကလည်းကျွန်တော်တို့ကဟိုဥပဒေကပြန်ထိန်းလို့ရမယ်လို့ထင်တယ်အဲ့ဒါကိုကျွန်တော်ကတော့အဓိကကတော့အားပြုတာတော့အကြောင်းမို့ကျွန်တော်တို့ဒီနေဥတွေပြင်တဲ့ခါမှာတိတိကျကျညံ့ညံ့တတဖြစ်အောင်နော်ပြင်ကြီးကစားပွဲမှာမျှတတဲ့အရှင်ပြိုင်ပွဲဖြစ်အောင်ကျွန်တော်တို့ဝိုင်းပြီးစူးစမ်းပြီး
လုပ်နေကြတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟိုမြေတားချခံနေတာတော့လွတ်တော့ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာဆိုတော့ဆရာပြဟိုဆရာတို့ကျွန်တော်လက်ရှိအခြေအနေမှာဆိုလို့ရှင်လဲကျွန်တော်တိုင်းသားဒေသတွေမှာဆိုလို့ရှင်ဒါအဲ community media အဖြစ်ဒါရက်ဒီလိုတဲ့တိုင်း media တွေဆိုလို့ရှင်လဲဒါရက်ဒီကအတော်ခက်ခဲနေတဲ့ဟာတွေကိုလဲကျွန်တော်တို့ကြားရတယ်ပေါ့နော်အဲဆိုတဲ့အခါမျိုးမှာတော့ကျွန်တော်ဒါဟိုဒီဥနေဥပဒေထဲမှာကျွန်တော်တို့ဒါပြည်သူဝန်ဆောင်မှုရုပ်သံ media လို့လုပ်ငန်းတွေ community ရုပ်သံ line လို့ဟာမျိုးတွေနဲ့ပတ်သက်ပြီးတော့ဆိုလို့ရှင်ရောကျွန်တော်တို့ဒါရှိရင်းဆွဲတာအတိုင်းမီဒီယာတွေအသက်ဆက်ပြီးတော့ရှင်းနိုင်ဖို့ဟာအတွက်ဒီဆိုလို့ရှင်ရောကျွန်တော်တို့ဒါပြီးရင် public service လို့ခေါ်တဲ့ဒီအများပြည်သူဝန်ဆောင်မှုမီဒီယာလုပ်ငန်းတွေမှာဆိုလို့ရှင်ရောဒါသတင်းနဲ့ဝန်ဆောင်မှုကိုပေးခြင်းနဲ့ဒါသတင်း agency တွေအသက်ဆက်ရှင်းသန်နိုင်ဖို့ဟာတွေအတွက်ကိုဆိုလို့ရှင်ရောဆရာတို့ဒီ new ဥပဒေထဲမှာဘယ်လိုမျိုးအချက်လက်တွေကိုပါဝင်ဖို့ဟာအတွက်ဆရာတို့တိုက်တွန်းအကြံပြုချင်တာမျိုးတွေရှိပါအောင်လဲဆရာဟုတ်ကျွန်တော်မြန်မာတော့အခုတို့ဒီဆွဲထားတဲ့ဟာမှာ public service media ဟို public service media ပေါ့လေဟို PSB လို့ခေါ်တယ်ဟို public service broadcasting PSB ရော public service broadcasting media ဆိုတော့ PSM ပေါ့အဲ့ဒီဟာကိုတို့တီးကြားဥပဒေတစ်ခုပြည့်စုံမယ်လို့ဟိုယူဆရတာပေါ့လေဒါကြောင့်ဒီထဲမှာတို့အများကြီးမထည့်တာဘူးသို့တော့ဟိုရုပ်တံရုပ်ညင်တန်ညာဥပဒေမှာတော့definition မှာဟုတ်လားအတိအပယ်ဖွင့်ဆိုချက်မှာထည့်ထားတယ်တချို့နေရာတွေမှာတော့ဆက်နွယ်တဲ့နေရာမှာထည့်ထားသို့တော့အဲ့ဒီအများပြည်သူဝန်ဆောင်မှုမီဒီယာဆိုတာဘယ်လိုညာမျိုးလဲဆိုတဲ့ဟာမျိုးကို criteria တွေမထည့်ထားတော့ဒီဟာတိကျဥပဒေလာမယ်လို့တော့ယူဆရတယ်သို့တော့အခုဒီမှာဒီရှိနေတဲ့ဒီဥပဒေပေါ်မှာမူတည်ပြီးတော့ဤဥပဒေမှာဘာတွေလုံးလို့ရမလဲဆိုရင်တော့အဲ့ဒီအများပြည်သူဝန်ဆောင်မှုမီဒီယာသို့မဟုတ်အများပြည်သူဝန်ဆောင်မှုရုပ်သံပေါ့နော်ဟိုရုပ်မြင်သံညာသို့မဟုတ် radio ဟာဘယ်လို criteria မျိုးဆိုတဲ့ဟာမျိုးကိုထည့်လို့ရတဲ့အတိုင်းအတာတိပေါ့နော်ဥပဒေမှာပါတဲ့ဆက်နွယ်ပြီးထည့်လို့ရတဲ့အတိုင်းအတာတိထည့်ပြီးတော့အဲ့ဒီဟာမျိုးကဘလို့သူတွေကဘလို့ criteria အဲ့ဒီသတ်မှတ်ချက်တွေနဲ့ကိုက်ညီရင်သူတို့ကလည်းအဲ့ဒီဟာမှာဟိုဟုတ်လားဒီဟာအဖြစ်ဟိုသတ်မှတ်ခံခွင့်ရှောင်ထားခွင့်ရှိတယ်ပဲဖြစ်သူတို့အဲ့လိုမျိုးသတ်မှတ်ပြီးတော့သူတို့ကစောစောပြောတဲ့အများပြည်သူဝန်ဆောင်မှုမီဒီယာဆိုရင်တော့နိုင်ငံရဲ့ဟုတ်လားပံ့ပိုးမှုပေါ့နော်သူကbudget လိုဟာမျိုးလဲလွတ်တော်ကနေတဆင့်ရနိုင်တဲ့ဟာမျိုးတွေရှိတာပေါ့နော်ဆိုတော့နည်းစီများစီကိုပြောတာမဟုတ်ဘူးသို့တော့အတိုင်းတာတစ်ခုတည်းအဲ့လိုမျိုးသူ့ပြင်းနေ light သို့မဟုတ်တိုင်းဒေသကြီး light တော်လကောင်းပြည်တော်စုကတော်လကောင်းအဲ့လိုမျိုးပံ့ပိုးမိမဲ့ဟာမျိုးကိုတော့ဒီဥပဒေထဲမှာတိုင်းတာတစ်ခုလောက်ထိတော့ဒီဥပဒေမှာရေးလို့ရကောင်းရနိုင်တယ်ပေါ့နော်ဖွင့်ဆိုပြီးတော့ဒါပေမဲ့တကယ်ကိုအပြည့်စုံဆိုတဲ့ဟာမျိုးကတော့ဟိုတီးခြားဥပဒေသူတို့ပြည့်စုံမယ်လို့ယူဆအတွက်သူတို့ခြံနားခဲ့တာမျိုးလို့ကျွန်တော်တော့အဲ့လိုပဲကဲခန့်နားလိုက်ဟုတ်ကဲ့ဟုတ်ကဲ့ဆရာဆိုတော့ဆရာဟို community ဟိုဟာဒီ line နေအတွက်ကိုဆိုလို့ရှင်ရောဆရာပါတယ်အကြံပြုချင်တာမျိုးရှိရောသူတို့နေနဲ့တော့သူတို့ကဟုတ်လား non commercial အခုကတော့ non commercial ဖြစ်နေပဲသူတို့ကိုတတ်မှတ်ထားတယ်ဒီဥပဒေအရဆိုသူတို့ကစီးပွားပြင်မဟုတ်တော့ဆိုတဲ့ဟာမျိုးသူတို့ကိုဟိုအများ public interest ဆိုတဲ့ရည်ရွယ်ချက်တက်တက်လို့လဲဒီထဲမှာမဖွင့်ဆိုတာတော့ဟိုစီးပေါ်မှာပေါ့နော်အဓိပ္ပာယ်ဖွင့်ဆိုတာစီးပေါ်မှာထားတယ်သူတို့ကတကယ်ဟိုဒီသူတို့အတိုင်းဝိုင်းအတွက်ကိုတက်တက်လုပ်တယ်သူတို့ကအကျိုးမြတ်မယူဘူးဒါကြောင့်သူတို့ကိုဟိုအစိုးရကတိုင်းတာတစ်ခုတည်းပံ့ပိုးပေးဖို့တောင်းရှိတယ်ဆိုတဲ့ဟာမျိုးကိုတော့ဟိုဥပဒေကြီးမှာမပါရတော့ဟုတ်လားအဲ့ဒီလောက်ချီနီးဥပဒေမှာဖွင့်ဆိုရေးဖို့တော့မလွယ်ဘူးထင်တယ်သို့ပေမဲ့လည်းအကူအညီပေးတဲ့ကိစ္စမျိုးပေါ့နော်ဒီထဲမှာတော့တင်နန်းပေးတဲ့ဟာမျိုးတွေတော့ယူရဝင်ရှိတယ်လို့ရေးထားတယ်သို့တော့ဟို budget လိုဟာမျိုးတွေတော့ရေးထားတာမတွေ့ရဘူးနော်ဒီလက်ရှိအခုသူတို့အတည်ပြုထားတဲ့ဥပဒေရဆိုတော့အဲ့ဒါမျိုးကိုတော့ဘယ်လိုပေးနိုင်မလဲဘယ်လိုရေးနိုင်မလဲဆိုတဲ့ဟာမျိုးကတော့ဒါဟိုတကယ်တမ်းသက်ဆိုင်တဲ့ဝန်ကြီးဌာနကသူအကဲမြတ်သူ့မှာဟိုဆန္ဒရှိခဲ့ political way ပေါ့နော်သူ့မှာစေတနာရှိခဲ့ရင်တော့အဲ့ဒါမျိုးကိုသူထည့်ပြီးတော့ရေးသားလို့ရတဲ့ဟာမျိုးတော့ကျွန်တော်တို့ကတော့မျှော်လင့်တာပေါ့နော်ဆိုတော့ဘာလို့လဲဆိုတော့ဒီတိုင်းသားမီဒီယာပဲပြောပြောဒီ regional media ပဲပြောပေါ့နော် community media ရဲ့ community အတိတ်ပဲတော့တစ်မျိုးစီမတူကြပါအဲ့ဒါတွေရဲ့သူတို့ရဲ့ရှင်းသန့်မှုကလည်းသူတို့လူမှုအတိုင်းဝိုင်းအတွက်အရေးကြီးအောင်ဟုတ်ပါတယ်ဟုတ်ပါတယ်ဆရာဟုတ်ကဲ့ဟုတ်ဟိုဆရာဦးကျော်မင်းဆိုရကျွန်တော်နောက်တစ်ခုမေးချင်တာတော့ကျွန်တော်တို့ခုနကတော့ဆရာတို့ရှိမှပဲဆွေးနွေးခဲ့ကြတဲ့ကျွန်တော်တို့ဒါ public service broadcasting ခေါ်ရမယ်ဒါပြည်သူဝန်ဆောင်မှုရုပ်သံလုပ်ငန်းတွေရုပ်သံ line တွေပေါ့နော်နောက်တစ်ခါတော့ဒါပြည်သူဝန်ဆောင်မှု media ပေါ့နော်အဲ PSM ပေါ့နော်ဆိုတဲ့အခါမှာဒီဟာတွေနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်ရောအဲကျွန်တော်တို့ဒါရုပ်သံဥပဒေ
Now we are come at you then. Tolerance I knew people, no. Suddenly, Diari Dema, who the charge and Oru, Emigen, Nanganima solution, a public survey, Jordan line is what I to talk to Pumbu Briacama, Soya, Obama, Salega, Yare, a corn, Nabriacama, Yellow Ham, you are Yare, a common, or Dario, don't Chabriacama, public or Savage, Lode Ham, you will, General, Dijonga, Buria, Kamumada, Nangan on in a stick in a solution, D public survey, Ganda, Pumbu, who are Dogoso, Yosia, Pari, Tagdon, Jambujan, Amushi, Omolebo, not the other legend on a deal of what I can say. ကျွန်တော်လဲအဲ့ဒီကိုမြင့်ကျော်ပြောသွားတဲ့အချက်ကိုသဘောတူတယ်။အမ်အဓိကဟိုဒီဥပဒေကအဲ့ဒီအတွက်တရားဒီဖိုင်လုပ်မထားဘူး။နော်ဒီဖိုင်လုပ်မထားတဲ့အတွက်သူဒီဥပဒေအတွက်တသက်တရားရေးဆွဲဖို့ရည်ရွယ်ထားပုံရတယ်လို့ကျွန်တော်တို့ခံမှန်းတယ်။ကျွန်တော်အထင်ကတော့ကျွန်တော်ပြန်စမ်းစားတဲ့ခါကျတော့ကျွန်တော်တို့သတင်းမီဒီယာဥပဒေလွတ်တော့ကျွန်တော်တို့ဟိုတင်သွင်းတဲ့ခါမှာကျွန်တော်တင်သွင်း
law ကိုတပြိုင်နက်တည်းကိုသူကြိုးစားတယ်။ကြိုးစားတဲ့အချိန်မှာကျွန်တော်တို့ PSB law အဲဒီတော့ PSB sorry PSM Public Service Media Law Public Service Media Law ထဲမှာပါလဲပါတော့ပုံနှိပ် media ပါပါတယ်။အဲဒီအချိန်တုန်းကကျွန်တော်တို့က press council အနေနဲ့ပြင်းပြင်းထန်ထန်ဒီ PSM law ကိုကျွန်တော်တို့ကန့်ကွက်ခဲ့တယ်။ကန့်ကွက်တယ်ဆိုတာ law တစ်ခုလုံးကန့်ကွက်တာမဟုတ်ဘူး။ပုံနှိပ် media ဟာ Public Service Media ထဲမှာထည့်ဖို့မလိုအပ်ဘူးမသင့်ဘူး။နော်။ကဘာပေါ်မှာလည်းမရှိဘူး။မရှိတဲ့အတွက်PSB ကိုတော့သဘောတူတယ် PSB ကိုတော့လောက်ပါလို့ပြောခဲ့တာရှိတယ်အဲ့တော့သူတို့မှပြင်ထားပြီးသားဥပဒေအကျံရှိတယ်နော်အဲ့တော့အယံသိရှိတယ်ဆိုတော့ဒါကပြောမယ်ဆိုလို့ရှိရင်အရင်ဦးသိန်းစိန်အစိုးရလက်ထက်ထဲကအဲသွားတဲ့ road map ပြန်ကြားရေး road map ကအခုဒီတိုင်းမသွားနဲ့ဆက်ပြောသို့တော့အဲ့ဒီ PSB ကဆော့ဆော့စီစီသူတို့ပြင်မှုပြင်ထားဟိုပြောင်းမှုလှုပ်ထားပြီးသားဒါပေမဲ့အစိုးရပြောင်းလဲမှာไอ้ PSB ก็ไม่เปียงไม่เปียงแม้นะดีใต้ม้ีตัวออกนี่แหละป่ะเนาะเออยังเนาะซวยอ่ะบายตรุ๊ยเนี่ย PSB เนี่ยมาปาแล้วสรุปดีเนี่ย PS Public Service Media ซูดีมาနိုင်ငံပိုင်ยุทธันมีเดียเนี่ยเนี่ยปုံเล่มมีเดียเนี่ยอารมณ์ Public Service Media โลขอดีสรุปไอ้ definition อ่ะซะเราก่นกวยขึ้นมาแต่ตัวอ่ะပြောจินน่ะตัวอ่ะบองก่นไปไล่ตา Public Service Media ซูดีมาနိုင်ငံပိုင်เนี่ยกูตาขอดีโลပြောจินน่ะป่ะเนาะအဲ့တော့ကျွန်တော်တို့ကအဲ့ချိန်တုန်းကလည်းဗာပြောခဲ့တယ်ဆိုတော့ public service media public service broadcast ဆိုလို့ရှိရင်သက်ဆိုင်တဲ့ပြည်နယ်နဲ့တိုင်းဒေသအသီးသီးမှာ public service broadcaster တွေပေါ်ဖို့လိုတယ်เนาะအဲ့အတွက်လည်းအစိုးရခွင့်ပြုပေးရမယ်เนาะအဲ့တော့အဲ့ဒီအတွက်သတ်မှတ်ဝန်ကြီးဌာနအနေနဲ့เนาะ regulatory body တစ်ခုသတ်မှတ်ပြီးတော့အဲ့ဒါကိုလိုအပ်တဲ့ criteria တွေသတ်မှတ်ဖို့ပဲတောင်းရှိတယ်အဲ့ဒါနဲ့ eligible ဖြစ်တဲ့ဘယ်သူမှမဆိုရှောက်ထားနိုင်권ရှိရမယ်ဆိုတာမျိုးထည့်ရမယ်လို့ကျွန်တော်ပြောခဲ့ပြီးသားအဲ့ဒါလွတ်တော်မှာကျွန်တော် on record ပြောခဲ့တာเนาะအဲ့တော့ဟိုဒီဆိုလိုချင်တာကဒီဒီဟာဟာကိုတကွက်ခြံထားခဲ့လေသလားဆိုတဲ့အချက်ကခုနကကျွန်တော်တို့ဒီပြီးခဲ့တဲ့သတင်းမီဒီယာဥတွေကျွန်တော်တို့တင်ကတော့က PSB လောအကြမ်းကြီးရှိတယ် PSB and law အကြမ်းကြီးရှိအဲ့ဒါကိုကျွန်တော်ပုံနှိပ်ဖြုတ်လိုက်လို့ရှင်အဲ့ဒါ PSB ဖြစ်သွားပြီသို့တော့အဲ့မှာ definition တွေခုနမျှတတဲ့အဲ့ဒီတုန်းကတော့ तू ကမြမအတန်နဲ့ရုပ်မြင်တန်ကြားဒီပြန်ကြားရေးဝန်ကြီးဌာနကြီးတစ်ခုလုံးကိုသူကမရှိတဲ့အလုပ်တွေသူတရင်နဲ့ပြန်ကြားရေးရလွဲလို့ဒီမူဝါဒရေးရဟလာဝါဒဖြန့်ချီရန်ရာကြီးတစ်ခုလုံးကိုသူက PSB M အောက်မှာသူကပြောင်းထည့်လိုက်ဖို့ခေါင်းစဉ်ပြောင်းထည့်ဖို့သူကပြင်ထားတာပြောရရင်အဲ့တော့အဲ့ဒါမမျှတာတဲ့အတွက်အခုမှတော့ဒီ Democracy Transition ကာလနဲ့လျော်ညီတဲ့เนาะအများမြင်လဲတင့်တယ်မဲ့ PSB Law တစ်ခုတော့မျောလင်းပါတယ်ဒီဟာမဟုတ်တော့မျှတဖို့ပဲလို့ရကျွန်တော်ဥပဒေတွေဖောင်းပွားတာကတော့ထားလိုက်ပါတော့ကျွန်တော်တို့ကငโกတွေကဘာပြောခဲ့လဲဆိုတော့ဥပဒေတွေကအမျိုးမျိုးဟိုကဒီကထွက်လိုက်ဟိုကထွက်လိုက်အဲ့ဒါတွေမလိုဘဲနဲ့ချုပ်ကိစ္စရဲဥပဒေကတခါတည်း session တစ်ခုဖွင့်ပြီးကျွန်တော်တို့ဒီဥပဒေထဲမှာထည့်လိုက်လို့ရတယ်တကယ်တမ်းကတော့နော်ဟိုအချိန်ချင်းလုံးเสียရလဲမလိုဘူးเนาะဒါမျိုးတွေဖြစ်စေခြင်းနဲ့သို့တော့ဒီဥပဒေအရာတော့ကိုမြင့်ကျော်ပြောတဲ့ဟာ PSB တတ်တ်ပေါ်လာဖို့ရှိမယ်လို့ကျွန်တော်တို့မြင်တယ်နောက်နောက်ခုကိုမြင့်ကျော်ပြောတဲ့ဟာကိုပဲဆက်ပြီးပါပြီးကျွန်တော်ထောက်ခံလဲဆိုအဓိကကတော့political will ပဲနိုင်ငံရေးစိတ်စီစဉ်တာပဲစိတ်စီစဉ်တာနိုင်ငံရေးစိတ်စီစဉ်တာဆိုတာတိုင်းပြည်အတွက်နိုင်ငံတော်အတွက်စိတ်စီစဉ်တာအဲ့ပုဂ္ဂလိကမီဒီယာကိုဒါကိုထောင်ပြီးတော့လုတ်ပေးမဲ့လူတွေအတွက်စေနာမထားခြင်းနေကိုအစိုးရရဲ့ဂုဏ်သိက္ခာအတွက်ကြည်သူဟလာစိတ်စီစဉ်တာနိုင်ငံတော်ကိုစိတ်စီစဉ်တာထားလို့ရှင်ကိုဒီကိစ္စအမျှတတဲ့ဥပဒေထွက်လာမယ်လို့ယုံကြည်တယ်အဲ့ဒါမရှိရင်တော့ထွက်လာမှာမဟုတ်ဘူးဟုတ်
Okay, Vasiao. So, Vasiava, Dajano, Dremiria, Saru resolution letter, Dremiria, Persia, Kuzabu, Dremiria, Locadaria, Kuzabu, and in Saru, Kuda, Yoda, Tolunian, Sayan, New Breed, Masaru, Dremiria, Locadari, Powers, Egento, Da, Cella, Dio, Saru, Da, Champion, and Boa, Saru, Chuzani, Rebono. So, Rekama, Delu, Saru, Champion, Jetti, Da, Suyago, Da, Jayasibu. မကြီးရွယ်တယ်လို့ဆရာတို့ရဲ့ဒါဟိုသတင်းမီဒီယာလောကအတွက်လိုအပ်တော့ဒါအချက်လက်တွေအဖြစ်ဒါလက်ရှိဒါတာဝန်ရှိပုဂ္ဂိုလ်တွေအနေနဲ့လက်ခံနားလည်နိုင်အောင်လို့ဆိုလို့ရှိရင်ဆရာနောက်ဆုံးပါရီအကြံပြုတိုက်တွန်းချင်တာမျိုးရှိပါအောင်လဲပေါ့နော်ဆရာဒီကျွန်တော်နေဦးရီထဲမှာပါဝင်တဲ့အချက်တွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဆရာဟုတ်စောစောပြောတယ်လို့ပါပဲဟိုတချို့တော့နေဦးရီမှာရေးထားတ
ဟိုဟာမျိုးတွေမှာတကယ်ကိုမျှတာတဲ့ဟာမျိုးတကယ်ကိုရှင်းလင်းတဲ့ဖွင့်ဆိုချက်မျိုး ဖြစ်ဖို့လိုတယ်လို့ကျွန်တော်တို့မြင်တယ်ပေါ့နော်ကျွန်တော်တို့အသေးစိတ်အချက်လက်တရားတော့ဥမာဟိုစစ်ရဲချက်ချက်20ပဲဖြစ်စေပြုစုပြီးတော့သူတို့ဟိုပေးပို့မှာပါဟိုတရားဝင်ပေးပို့မှာပေါ့နော်ဟိုအချိန်ဘလောက်မိတယ်လဲဘလောက်ထိအဲ့ဒီဟာဟိုထက်သွင်းစဉ်းစားမလဲတော့အဲ့ဒါတော့ဟိုဟိုရင်ပိုင်ပေါ့လေတက်ဆိုင်တဲ့ဟိုဌာနဝန်ကြီးဌာနရဲ့အပိုင်ပေါ့သို့တော့စောစောပြောသလိုတချို့တော့ဟိုဟုတ
ူစားပြုရွေးမယ်ဆိုတဲ့ဟာမျိုးတွေထည့်သွင်းရေးသားဖို့လိုသလိုပဲနောက်တစ်ခုကတော့ဟိုနောက်လာမဲ့အစ်စ်ထွက်လာမဲ့ရှောက်မဲ့ရုပ်တန်လိုင်းတွေကရှိပြီးသားရုပ်တန်လိုင်းတွေနဲ့ဆိုင်ရင်သူတို့ကဟာလာဟိုလိုင်းစင်ကြီးတစ်နှစ်တန်ဒီတက်တာခွင့်လို့နှစ်နှစ်တန်ဒီတက်တာခွင့်လို့မျိုးအဲ့လားမျိုးတွေလည်းအခုလက်ရှိတည်ပြထားတဲ့ဥပဒေအောက်မှာပဲဤဥပဒေမှာထည့်ပြီးရေးလို့ရတာပေါ့နော်ဟိုအခွန်ကတော့ဟိုဝန်ကြီးဌာနတစ်ခုဆိုတော့ဒီထဲမှာတန်ရိုက်တက်ဆိုင်ခြင်းမှာတက်ဆိုင်မယ်သို့တော့လိုင်းစင်ကြီးလို့ဟာမျိုးကတော့ဒီဝန်ကြီးဌာနပဲကောင်းမှန်ဟာဖြစ်တဲ့အတွက်အဲ့လိုဟာမျိုးတွေလည်းဒီထဲမှာတကယ်အစ်စ်တွေလည်းရှင်သန်စေခြင်းနဲ့ဆိုရင်ပေါ့နော်အဲ့လားမျိုးတွေထည့်သွင်းရေးသားပေးဖို့လည်းဒီအကြံပြုချက်မှာပါမယ့်ဟာတွေရှိပါတယ်ဟုတ်ကဲ့ဆရာဟောဆိုတော့ဆရာပြဆရာဦးကျော်မင်းဆိုရင်အနေနဲ့ဆိုလို့ရှိရင်ဟောဗျာကျွန်တော်တို့ဒါသတင်းမီဒီယာလောကသားတွေဒီရုပ်သံထုတ်လွှင့်ခြင်းဆိုင်ရာနေဥပဒေမှာဒါမျှတသောအချက်လက်တွေဆရာခဏခဏပြောတဲ့လူမြင်လို့ကောင်းသောဟာတွေဖြစ်ဖို့အတွက်ကိုဆိုလို့ရှိရင်ဟောဆရာလက်ရှိဒါဟိုတာဝန်ယူပြီးတော့ဆောင်ရွက်နေတဲ့ဖွဲ့စည်းတွေပေါ့နော်ဒီဟာတွေကိုဆရာအနေနဲ့ဆိုဘာတွေတိုက်တွန်းချင်တာမျိုးရှိပါအောင်လဲဆရာနောက်ဆုံးအနေနဲ့ပေါ့နောက်ဆရာဗျာရှေ့မှာကျွန်တော်ပြောတော့တဲ့အထက်မှာလည်းပါပြီပေါ့နော်ပါတယ်ဆိုတာအဓိကကျွန်တော်တို့ဒီအခုဆွေးနွေးနေကြတယ်ပြောကြတယ်ဆိုကြတယ်အလုံးစေဝါတွေလုပ်ကြတယ်အဲ policy advocacy လုပ်နေကြတယ်ဆိုတာဟိုပြောမယ်ဆိုရင်နိုင်ငံအတွက်နိုင်ငံပုံရိပ်အတွက်လုပ်တာပေါ့နော်နိုင်ငံပုံရိပ်လို့ပြောရတာကျွန်တော်တို့ကိုကြိုးစီပွားမပါဘူးမဟုတ်ဘူးကျွန်တော်တို့ကိုကြိုးစီပွားပါတယ်ပါတယ်ဆိုတာကျွန်တော်တို့ကိုကြိုးစီပွားဆိုတာကျွန်တော်တို့ဒီနေ့လောကထဲမှာရှိတဲ့ public media တွေနော်ရှင်သန်ရက်တီအတွက် public media တွေရှင်သန်ရက်တီဆိုတာကျွန်တော်တို့ကိုကြိုးစီပွားတက်တက်တော့မဟုတ်ဘူးဒီနယ်ပယ်ထဲမှာရှိတဲ့เนาะဒီမိကူနေတဲ့သတင်းလောကသားတွေသတင်းမီဒီယာလောကသားတွေပါတယ်နောက်တစ်ခုကဒီသတင်းမီဒီယာလောကဆိုတာလည်းပုဂ္ဂလိကသတင်းမီဒီယာလောကဆိုတာလည်းဒီဒီမိုကရေစီရဲ့တောက်တိုင်ကြီးထဲမှာပါတယ်စုထမှန်တိုင်းပေါ့เนาะစုထမှန်တိုင်းတောင်းကိုလှမ်းတဲ့ကျင့်ဝတ်တဲ့ညီတဲ့မီဒီယာတွေပြောတာလောလောဆယ်ကျင့်ဝတ်တဲ့မညီတဲ့ကိစ္စတွေကဒါချွင်းချက်ပေါ့เนาะဒါအားလုံးဝလုံးရှိနေသိရင်လို့တော့မရဘူးဒါပဲမန်တိုင်သုံးခုစလုံးကလည်းအကျင့်ပြတ်နေတာတော့မဟုတ်ဘူးနော်ဒါသူအနေအထားသူရှိတယ်ဒါဟိုဟိုတိဖို့တော့လိုတာပေါ့အဲ့တော့ပြောချင်တာဒီမန်တိုင်းတောက်တိုင်ထဲမှာဒီပုဂ္ဂလိကသတင်းမီဒီယာတွေရဲ့ကဏ္ဍလေဒီတိုင်းပြည်ကောင်းဖို့အတွက်သူကချက်ကန်ဘယ်လန့်စ်လုပ်ပေးနိုင်တဲ့အဲမန်တိုင်းတစ်ခုဖြစ်နေတယ်ဖြစ်တဲ့အတွက်ဒါတိုင်းပြည်အတွက်အရေးကြီးတယ်အထူးသဖြင့်ဒီမိုကရေစီရဲ့ရေကန်မြေကန်အချက်ထဲမှာပုဂ္ဂလိကမီဒီယာများလွတ်လပ်တဲ့ပုဂ္ဂလိကမီဒီယာများရှင်သန်ဖွံ့ဖြိုးရေးဆိုတာအဓိကအချက်ရေကန်မြေကန်အချက်ထဲမှာပါတယ်အဲ့ဒါကိုဒီမိုကရက်တစ်ကယ်လီရွေးချယ်တင်မြှောက်ခံရတဲ့အစိုးရတွေမှာလုတ်ချင်ချင်မလုတ်ချင်ချင်တာဝန်ရှိတယ်။ဘာဖြစ်လို့လဲဆိုတော့ PTU က mandate ပေးထားတဲ့အတွက် PTU ရဲ့အတွက်နိုင်ငံတော်အတွက်ပြောနေရတာပေါ့နော်။နောက်တစ်ခုက as well as ပါလဲဆိုတော့ရွေးချယ်တင်မြှောက်ချင်းခံထားရတဲ့အစိုးရရဲ့ဂုဏ်သိက္ခာအတွက်အဲ့ဒီဂုဏ်သိက္ခာဟာကျန်တဲ့ဟာနဲ့လေးလို့မရဘူး။အဲ့ရွေးချယ်ခံအဲဒါဒီမိုကရေစီကောင်းစီအောက်ကအစိုးရဖြစ်တဲ့အတွက်မျှတတဲ့ကစားပွဲတွေဖြစ်ဖို့အတွက်မျှတတဲ့ကစားပွဲစီမံစည်းကမ်းတွေပြဋ္ဌာန်းပေးဖို့အဲ့စီမံစည်းကမ်းအတိုင်းမျှမျှတတကြိုးစားရင်သာမခွဲပခြားပဲကြီးကြပ်ပေးဖို့တာဝန်ဆိုတာမှရှိတယ်။နောက်တစ်ခုကပြည်သူကဓာတ်ရိုက်ရွေးချယ်တင်မြှောက်တဲ့ပြည်သူလွှတ်တော်အမျိုးသားလွှတ်တော်ပြည်ထောင်စုလွှတ်တော်ပေါ့နော်ဒီလွှတ်တော်ကပို့ပြီးတော့တာဝန်ကြီးတယ်။ဘာလို့ဆိုပြည်သူကဓာတ်ရိုက်ရွေးချယ်တင်မြှောက်လို့အဲ့တော့ပြန်ချုပ်မယ်ဆိုရင်ဒါတွေအလုံးဟာ political way ပဲ။အဲ့ political way ရှိဖို့ဆိုလို့ရှိရင်နိုင်ငံအတွက်ဆိုတဲ့စိတ်မျိုးထားလို့ရှိရင်အဲ့အထက်မှာတော့ဘာတွေပါအကုန်အလုံးကျုံဝင်သွားပြီ။ကိုယ့်ရဲ့ဂုဏ်သိက္ခာကိုယ့်ရဲ့ individual
တတော်အမှတယောက်အနေနဲ့ထပြီးဒီကိစ္စနဲ့ပတ်သက်ပြီးဆွေးနွေးလိုက်တာကဘယ်ရှုတော့မှဘယ်နေရာနေရက်ပြီးဆွေးနွေးတာလဲဆိုတာပြည်သူကအလုံးအကြည့်နေတာအဲ့ဒါအရေးကြီးတယ်အဲ့တော့တဦးချင်းရဲ့ဂုံတိတ်ခါသူ့ကိုစားပြုတဲ့ပါတီရဲ့ဂုံတိတ်ခါအဲ့ဓာရီကိုကိုစားပြုပြီးစဉ်းစားလို့ရှိရင်ဒီတိုင်းပြည်အတွက် political ဟာအရေးကြီးဆုံးပဲဒီဥပဒေတစ်ခုတည်းမကဘူးကျန်တဲ့နယ်ပယ်တွေပါဒါအကျုံးဝင်တယ်လို့ပြောတာဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာတို့ပြကျေးဇူးတင်ပါတယ်ခင်ဗျာဆရာတို့ပြဟုတ်ကဲ့ပါဒါကတော့ကျွန်တော်တို့ဒါမြန်မာနိုင်ငံရုပ်မြင့်သံကြားနဲ့အသံထုတ်လွှင့်ခြင်းဆိုင်ရာဤဥပဒေမှာကျွန်တော်တို့ဒါဘလို့အချက်လက်တွေကိုဒါပါဝင်တင်လဲဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါ MJN လို့ခေါ်တဲ့မြန်မာ Journalist Network ရဲ့အထွေထွေတွင်ရင်မူတူဖြစ်တဲ့ဆရာဦးမြင့်ကျော်နောက်တစ်ခါ The Voice Weekly Channel အေဒါချုပ်ဖြစ်တဲ့ဆရာဦးကျော်မင်းဆွေတို့ကိုကျွန်တော်ဖိတ်ခေါ်ပြီးတဲ့အခါမှာဒါဆွေးနွေးတင်ဆက်ပေးကြတာဖြစ်ပါတယ်မြန်မာရုပ်မြင့်သံကြားမြန်မာအရေးအသုံးသက်ဆရာအစီအစဉ်ကိုရှုစားအားပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျာ